အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ရုံမာတဲ့စတော်ကဲနဲ့လိုတားရမင်းသားလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကတိုင်းပြည်တပီမှာမိဖုရားကြီးတစ်ပါးရှိခဲ့တယ်။သူမဟာကာလအတန်ကြာပြီးတိုင်အောင်လို့သားသမီးမထွန်းကပဲရှိတာပေါ့။ဒါကြောင့်မနက်ဥယင်ကိုစင်းပြီးဖယားရကိုကသာသမီရဖို့အတွက်ဆူတောင်းနေရှိတယ်။တနေ့တော့ခါမှာတော့နှစ်သမီးတစ်ပါးပေါ်ပေါက်လာပြီးမိဖုရား၌သားတော်တစ်ပါးထွန်းကားလိမ့်မယ်။ထိုသားတော်ဟာတောင်းတတိုင်းပြည်စုံနဲ့လူတားရမင်းသားလေးဖြစ်လာလိမ့်မယ်လို့ပြောပြခဲ့တယ်။ဒီစကားကိုကြားတော့မိဖုရားကြီးလည်းဝမ်းမြောက်ဝမ်းသာနဲ့ဘယင်ထံကိုသွားရောက်ပြီးအကြောင်းစုံကိုပြောပြတာပေါ့။ဒီလိုနဲ့အချိန်တန်တော့တားတော်လေးတပါထွန်းကလာခဲ့မိဖုရားကြီးကမနက်တိုင်းတားတော်လေးကိုချီပြီးဥယင်ကိုတွားလေးရှိတယ်ထိုဥယင်ထဲမှာရှိတဲ့ကြည်လင်တဲ့စမ်းကြောင်းငယ်မှာတားတော်ကလေးကိုရေချိုးပေးတတ်တယ်တနေ့တော့မိဖုရားကြီးဟာစမ်းကြောင်းနှစ်ပေမှာတားတော်ကလေးကိုပေါင်ပေါင်မှတင်းပြီးအမတ်မဲအိပ်ပျော်သွားတာပေါ့သူအခါမှနန်းတော်ကစတော်ကဲကတားတော်ကလေးရဲ့လိုတားရအစွမ်းကိုတည်တာကြောင့်မိဖုရားပေါင်မော်ကနေယူဆောင်ပြီးလီတော်တယ်။သူအပြင်ချက်တကောင်ကိုတက်ပြီးသွေးတွေကိုမိဖုရားရဲ့အဝတ်ပေါ်မှာဖြန့်ပတ်ပေးတယ်ရပေါ့။ကလေးကိုတော့သူကလုံခြုံတဲ့နေရာတစ်ခုမှာဝတ်ထားခဲ့တယ်။ပြီးတော့စတော်ကဲကနန်းတော်ကိုဝင်သွားပြီးဘယင်ကြီးကိုမိဖုရားဟာတားတော်ကိုကောင်းစွာမဆောက်ရှောက်တာကြောင့်တားရဲ့ဒိဋ္ဌန်တို့စားပြစ်ကြလိမ့်ပြီလို့ရှောက်တင်လိုက်တယ်။ဘယင်ကြီးကလည်းမိဖုရားကြီးရဲ့အဝတ်ပေါ်ကသွေးတွေကိုမြင်တော့စတော်ကဲပြောတာတွေကိုယုံကြည်သွားတာပေါ့။အလွန်အမြတ်ထွက်ပြီးမြင့်မားတဲ့မျော်စင်ကြီးတစ်ခုထပ်မှမိဖုရားကြီးကိုပိတ်လောင်ထားလိုက်တော့တယ်။အစာရေစာဆိုလို့လဲလုံးဝမပေးပဲခွန်နှစ်တိုင်းတိုင်းအချင်းချထားရမယ်လို့အမိန့်ပေးခဲ့တာပေါ့ဒီခါမှာတော့ဂျိုးပြူငှက်ကလေးနှစ်ကောင်ဟာတနေ့မှာနှစ်ကြိမ်မိဖုရားကြီးထံကိုစားတောက်ဝဲရရလာရောက်ပို့ပေးလေးရှိတယ်ဒီလိုနဲ့မင်းသားလေးစကားပြောတတ်တဲ့အရွယ်ကိုရောက်တော့စတော်ကဲကမင်းသားလေးကိုသူ့အတွက်အလွန်ခမ်းနားကြီးကျယ်တဲ့အိမ်ကြီးတစ်လုံးဖန်ဆင်းခိုင်းလေးတယ်မင်းသားလေးကလည်းစတော်ကဲဆိုတဲ့အတိုင်းတောင်းတလိုက်တော့ချက်ချင်းပဲသူ့အလိုရှိတဲ့အိမ်ကြီးဟာအိမ်တောင်ပရိဘောကအစုံလေးနဲ့ပေါ်ပေါက်လာတော့တာပေါ့ကာလအတန်ကြာတော့စတော်ကဲကမင်းသားလေးကိုတင်းတယောက်တည်းနေရတာပြင်းကြီးဝဲကောင်းလာတယ်အဖော်ရဖို့အတွက်လှပတဲ့မိန်းကလေးတူကိုတောင်းတပါလို့ဆိုပြန်နေမင်းသားလေးကလည်းတောင်းတပြန်ရအလွန်လှပတဲ့မိန်းကလေးတူပေါ်ပေါက်လာခဲ့ကလေးနှစ်ယောက်ကအတူတကွကြီးပြင်းလာပြီးတဦးနဲ့တဦးအထူးပဲခင်မင်ကြတာပေါ့သူတို့ဟာနေစဉ်နေတိုင်းစတော်ကဲအမဲလိုက်ဖို့တော်ရင်ကိုထွက်သွားတိုင်းပျော်ရွှင်စွာနဲ့ကစားရင်ကြံ့ရင်ခဲ့ကြရဲ့မင်းသားလေးနဲ့မိန်းကလေးတို့အရွယ်ရောက်လာတဲ့အခါမှာတော့စတော်ကဲကမင်းသားလေးဟာခမီးတော်မေတော်ထံရောက်လိုပါပြီလို့တောင်းတလိုက်ရင်ခက်ချေတော့မယ်သူရဲ့အပြစ်တွေပေါ်တော့မယ်လို့စဉ်းစားမိတယ်ဒါကြောင့်သူဟာမိမပြိုလေးကိုခေါ်ပြီးမိန်းကလေးဒီညမှာသင်ဟာဤဓမြောင်နဲ့မင်းသားရဲ့ယင်ကိုခွဲနှလုံးကိုထုတ်ယူရမယ်ရှာကိုလည်းဖြတ်ရမယ်အကယ်၍သင်မပြုလုပ်ခဲ့ပါကသင်ကိုငါတက်ရလိမ့်မယ်လို့ချင်းချောက်ပြောဆိုခဲ့တယ်ဒါပေမဲ့မင်းမပြူလေးကတော့သူ့ခိုင်းတဲ့အတိုင်းမပြူလို့ပါဘူးသူကအပြစ်မရှိတဲ့သူတူကိုအเจ้าမဲမတတ်နိုင်လို့ပြန်လဲပြောဆိုတာပေါ့သမင်းချက်ကြီးကတော့ချင်းချောက်ပြီးထပ်မံခိုင်းစီရွယ်နေဒီတချိန်မှာတော့မင်းကလေးဟာနွားငယ်တစ်ကောင်ကိုတတ်ပြီးနှလုံးနဲ့ရှာကိုဖြတ်ယူလိုက်တယ်ပြီးတော့ခွက်တစ်ခုထဲမှာထည့်ပြီးစတော်ကဲပြန်လာကိုစောင့်နေခဲ့တာပေါ့စတော်ကဲပြန်လာတာကိုမြင်တော့မင်းမပြူကမင်းသားလေးကိုအိတ်ယာထပ်မှအိတ်စေးပြီး
အပေါ်ကအဝတ်တွေနဲ့ဖုံးအုပ်ထားလိုက်တယ်။ထို့နောက်နွားရဲ့နှလုံးနဲ့ရှားတွေကိုစတော်ကဲကိုပြသပြီးမင်းသားလေးကိုတက်ပြီးကြောင်ပြောပြတာပေါ့။ဒါပေမဲ့မင်းသားလေးကသူ့ကိုဝှက်ထားတဲ့အဝတ်တွေအောက်မှာမနေဘဲအဝတ်တွေကိုဖယ်ရှားကထလာပြီးတဲ့နောက်"အိုးသူ့ရုပ်ကြီးတင်ဟာအဘဲကြောင့်ကျွန်ုပ်ကိုတက်ရမည်နီ။တင်ဤပြမှုအတွက်ယခုပင်ကျွန်ုပ်စီရင်မည်"တင်ဟာခွေးနဲ့ကြီးအဖြစ်ကိုပြောင်းလဲသွားပါစေ။မိကြီးခဲတွေကိုစားပြီးမိလျံတွေဟာတင့်ရဲ့ပါဇက်ကထွက်နေပါစေလို့ဆိုလိုက်လေတယ်။မင်းသားလေးရဲ့စကားဆုံးတာနဲ့တပြိုင်တည်းထဲစတော်ကဲဟာခွေးနဲ့ကြီးဘဝကိုကူးပြောင်းသွားလေတော့တယ်။သူ့ရဲ့လဲဝင်းမှလည်းရွှေကြိုးကြီးကိုပတ်ထားပြီးသူ့ရဲ့ပါဇက်ကလည်းမိကြီးခဲတွေကိုစားလို့မိလျံတွေထွက်နေလေတော့တယ်။ဒီလိုနဲ့မင်းသားကလေးလေသူ့ရဲ့မဲတော်မိဖုရားကြီးကိုတတိရတာကြောင့်တိုင်းပြည်ကိုပြန်ဖို့ဆုံးဖြတ်လိုက်လေတယ်။သူဟာမိမပြိုလေးကိုသူနဲ့အတူလိုက်ခဲ့ဖို့ခေါ်တာပေါ့။မင်းကလေးကသူဟာမင်းသားလေးနဲ့အတူလိုက်ပါလို့ပဲမဲမရောက်ဘူးတဲ့အရက်ဒေသဖြစ်တာကြောင့်ကြောက်ရွံ့ပါတယ်လို့ပြောဆိုခဲ့တယ်။ဒုအခါမင်းသားလေးကလည်းဘလို့ဘေးအန္တရာယ်မှာမကန့်ညီစေဖို့မိမပြိုလေးကိုဇော်မွားပန်းကလေးဖြစ်သူကူပြောင်းစေပြီးအမျက်တနှုတ်နဲ့ယူဆောင်သွားပါမယ်လို့ပြန်လဲပြောဆိုခဲ့တယ်။ဒီလိုနဲ့မင်းသားလေးဟာလှပတဲ့ဇော်မွားပန်းလေးတပွင့်ကိုရှင်ဘက်မှထိုးပြီးခွေးနဲ့ကြီးကိုရွှေကြိုးနဲ့ဆွဲလျက်သူ့တိုင်းပြည်ရှိရာကိုခရီးထွက်ခဲ့လေတော့တယ်။တိုင်းပြည်ကိုရောက်တော့သူ့ရဲ့မဲတော်ရှိဟာမျော်စင်ကြီးကိုတွားရောက်ခဲ့တယ်။မျောစင်ကြီးကအလွန်မြင့်မားလာတာကြောင့်အပေါ်ကိုတက်ဖို့အတွက်မတက်နိုင်ဘူးလေ။ထိုအခါမှာတော့မင်းသားလေးဟာမျောစင်ထိတ်ထိမိတဲ့လှေကားတစ်စင်းကိုတောင်းတလိုက်တော့လှေကားတစ်စင်းအသင့်ပေါ်လာခဲ့တယ်။ဒါနဲ့လှေကားပေါ်ကတက်သွားပြီးထိတ်ကိုရောက်တော့မမဲကျမ်းမာစွာရှိဤပါလို့လို့မေးမြန်လိုက်တယ်။မိဖုရားကြီးကလည်းသူ့ကိုအစာပိုးတဲ့ဂျုံငတ်ကလေးတွေကမေးမြန်းနေထင်ပြီးအကျွန်ုပ်အစာစားပြီးပါပြီ။ဝါလဲဝါပါပြီလို့ပြန်ပြောခဲ့တယ်။ဒီခါမှာတော့မင်းသားလေးကသူဟာမိဖုရားကြီးရဲ့သားတော်ဖြစ်ကြောင်းတာရဲ့ရိစံတို့စားသွားတယ်ဆိုတာမဟုတ်ကြောင်းနဲ့မဲတော်ကိုကယ်ဆယ်မိဖြစ်ကြောင်းပြောပြခဲ့တယ်။အဲဒီလိုပြောပြီးတဲ့နောက်သူဟာမျောစင်ကနေဆင်းပြီးခမီးတော်ရှိရာနန်းတော်ကိုသွားရောက်ခဲ့ခမီးတော်ထံကိုရောက်တော့သူကမုတ်ဆိုးတယောက်ဖြစ်ကြောင်းမင်းကြီးထံမှအမှုထမ်းလိုကြောင်းကိုရှောက်ထားလိုက်တယ်။ဘယင်ကြီးကသူ့ရဲ့နေအတွင်းသားကောင်ရရှာလွန်တာကြောင့်အမဲလိုက်မထွက်နိုင်ဘူးလို့ပြောပြတာပေါ့။ဒီတော့မင်းသားကလည်းတမင်များစွာရအောင်ရှာခွေဆက်သပါမယ်လို့ရှောက်တင်ခဲ့တယ်။ဘယင်ကလည်းဒါဆိုရင်အမှုထမ်းလီတော့လို့ခွင့်ပေးလိုက်တာပေါ့။ဒီလိုနဲ့မင်းသားဟာအခြားသောမုတ်ဆိုးတွေကိုပါသူ့နဲ့အတူလိုက်ပါစီတယ်တောကိုရောက်တော့မင်းသားကမုတ်ဆိုးတွေကိုဝိုင်းဝန်းနေစီပြီးတနေရာကဝင်းပေါက်တစ်ခုထားစီတယ်ပြီးတော့သူ့တောင်းထလိုက်တဲ့အခါမှာတော့များစွာသောတမင်တို့ဟာဝိုင်းထဲကိုအုပ်လိုက်ဝင်လာကြတယ်မုတ်ဆိုးတွေလည်းပြစ်ခတ်ကြတဲ့အခါမှာတော့လဲအစီ60တိုက်စားရှိတဲ့တမင်တို့ကိုရရှိခဲ့တယ်။ဘယင်းလည်းမင်းသားလေးကိုချီကျူးပြီးကြီးစွာတဲ့စားတောက်ပွဲကြီးကိုကျင်းပပေးတာပေါ့။ဘယင်းကြီးကမုတ်ဆိုးများနဲ့တကွမူးမံအလုံးကိုပါထိုးစားပွဲကြီးမှာပါဝင်စေခဲ့တယ်။ပြီးတော့မင်းသားလေးကိုလည်းအလွန်တော်တဲ့မုတ်ဆိုးအဖြစ်ချီကျူးပြီးသူ့ရဲ့အနီးမှာထိုင်စေတာပေါ့။ဒီတော့မင်းသားလေးကသူမိခင်ကိုတတိယရာကြောင့်ပရိသတ်ထဲမှတစုံတယောက်ဟာမယ်ရော၏အကြောင်းစပြောပါစေလို့တောင်းတလိုက်လေတယ်။ထိုခဏမှာပဲအမတ်ကြီးတယောက်ကမိဖုရားကြီးအသက်ရှင်လျက်ရှိသေးသလားလို့စုံစမ်းမေးမြန်းလိုက်တယ်။ဘယင်ကြီးကလည်းသူ၏မိဖုရားဟာတားတော်ကလေးကိုတားရဲတို့လက်သို့အပ်လိုက်တဲ့အတွက်အပြစ်ပေးလိုက်ခြင်းဖြစ်တယ်။အပြစ်ပေးသည့်အချိန်မှစပြီးမိဖုရားကြီးရဲ့တရင်ကိုမကြားရတော့ပါလို့
便表表了不。图个卡嘛明大里嘞你压个那差别不应急也打扰皮匠啊江总姑先领表表给嘞。比如米比亚金嘞是苦待啊再先领将姑表你了不。明大个都过都卡要是嘞是着给嘛亏那几片里将姑表表比母拉啊对姑便要是不当大来的。出个那马背亏那几哈是着给皮大比打着枪姑改了耶先你那姑追来呀嘞。不然嘞都也是着给行姑慢慢多的看马肉边着阿面出比难道阿能马是耶经济这姑别差不着阿面比来的。明大哥都姑刚说比如比都也得姑该在给的妹妹比姑嘞面露巴地的拉路不然姑妹妹来打不。不然几个年老爸的路表的卡马肉明大里个妹妹表哥谁无所搬一段片表把欧美路所比因此人不嘛脱晒他的说话搬过票比是微博嘛电表来里的路人家嘞这老喇叭的搬过没明不得将问看咋了不头脑明大里个搬一段嘛妹妹表哥表示不当大来的卡马肉班哈阿龙超美喇叭的妹妹表哥表哥姑娘大里头的。而里闹不然之类这些妹妹比亚之姑苗人家的变来靠拉自己的。都比妹妹比亚之家苗人不满你人家上小客人那对哈等不再给妈妹都姑拉靠家肉妹路表表的。妹妹亚之类都也家面不然打扰路内都你太妹一年抓那边怪乱大下里头的。米比亚吉古的脚步受伤大的卡马肉脚步个里那个来巴拉扎的。米比亚吉古面没有比的卡马勒脚步个里那个哈那得米那把阿顿片米比亚吉也米蹦蹦妈会变你那个路阿面对来扎呀的。不然吉勒米比亚吉古阿亲比亚面抓呢站着乱说你给他不头脑一旦一月先拉拉着那样生大起来的。不然之那样生大的卡马肉打扰明大里哈说马半个里一片都因嘛阿面的路呢出塞给的妹妹表哥来特别提南哥等白来里的。都若那屋嘞表现前面说呢一旦这时候你听到咋着的这一块。阿哭的是比马嘎肉家人的康所说的这本本命里面撇巴的是好是谁龙啊这本比吗阿婆我记得要是的都哈新也比没你们的妈有大的这里的阿婆我记哈这张的苦的妈陪呀是口里的下的欧洲的不爱爱撇大的应该拉比来查来的卡马肉一表大把理由阿里卡马罗都哈一马的库马克的。某些没皮皮不会呢那几的巴哈都是马波拉比都过阿婆子。等哈阿老婆就在楼的。修嘞一马等修嘞。查找等过苏的库比没。好的康斯哥修查吧。康斯哥说来耶等哈我对耶马格达的嘎哥哪里巴里没。这边女的马格达斯卡过来哪里把你没路表的表表叔叔那边某些票那几的各样表多把你哟阿婆子呢这次电视卡表没了老你的马呗来努拉把你哟努拉咯按我是要讲那个都也帮忙嘛哎妈天看面来的刚说你个厉害帮你打扰你的苏拉呗阿婆我记得对问他多少不咋呢刚说你个里都应记得嘛出退他来的。比如应该过变了给的。阿比一说阿罗的记变了然后没办了比。两比个听书变阿哥问比如哪里给的。阿里一起嘛呗几个人的刚刚阿
she baga bian dan la bi, te shu gai ma, nadre. Now kana zaro, the chaji gandagangale, and now baga bian la bi, te shu gai ma, nani biane. Bio, jiga naga, zagala so, java li yobo. Eri a car, a poziga, a cante la ligua. Hori gonzo aniligo, nga sensi o melo sobi, gonzo go to yuga. Come, so like Dory. Eri a camaro, Gigan a gambio nide, Margara Zacarigo, do go nali rabo. She banga ziga, go on now bangi. Come ya never do ya, a toja lavino. The din to mea, the other yama she wula lu, me like day. Dido, a now bangi gale, ebia, Jodo Madriara, a toja lavigo. Today, a tree to Rom Shibabu. The Kuro Shibare. And now you are got the jiha, Mamma Nida a doja dabi. Do Mamma Raga, Muida Kanga, Jane Zeta Lupia. Eri the jiga, Savaji Soto, Tayan Jama, Muida Kang Bay me doare. Eri Muiga, a bingo trachin lolo, Bimin Ben Bene, Josa Niare. Dabi me, Ludariga a catabia. Damn you, Rigo, the room nam leja babu. Come yaro, she ya mago, pamia to do cha cha she ba the lay lo soapy, pian me gay. She by zigale, Joe male, biozea, cousins in the den the cushy bari. Joe do yaga, the zi at the mealyha, mamma ma champion nida, a doja dabi. The zi minga, do ama, la pay is on the coo, doche be sao debia. Eddie a car. Nothing be the bingo, cole la yare. Eri nothing be an old bogo, mo yare a car, the same nigger, moza de jarabo. Dido, the zadazane, sweet abo. They lemmed the whoopia. Nui ubalo, a kind of caliri, toto lare a car, chaching copia like yayo. Erido, nothing of jihale, she lay gongo machina, they lay gongo matiane, say yippee. Jane or Abo. Dabby me, Ludariga a catabe. Tam Urigo, the roo namale jababu, lo, biobiane. Ararigo jayaro, a poji ha, they go bioshimbi, ingo biandarabo. Now the nee jaro, a po oji ha, and now yago dare. The ji inchi yago, duga, bidins a yabio, bidins a ya lusobido, or he like day. Do ye hit and go jayaro, the jile, ain't a lung at the outer lavi, bios the yaji. Genoro the jime, yoga nene the talabare. Pamia mayo nidi lesura, sayaji horn I malalu, lankovi, mirabo. Dido ma, a posi ha, the ji ain't ego windrabi, a canega, the ji na ma tang like day. Tang ye, ain't a ye jine. The yard tied the low, yay navy. Canada, Roma. The Loronga, the Jimmy ha, Zabaji the long sock dem hola. Eri Zabaji Tayan Jama, Muida can pay me ne. Eri Muiha, Mati debu. Imadam pay me by money, twitching low, do we need abbe. Do go lo lying, the Jimmy ne gang do ma velu, hola day. Eri do, the Jile, let the ma de yago call. Muigo lo beba lo kindly dabo. Let the male, tayango qualaido, lala, tayanzare ma, mui bengali, myomyogo, doadu yare. Tane, muigo lo laide so yimbe, the jile, chachin lobe, jamma la giri. Tane, jesu din lolo, the jiga, a pojigo, basanri amyazi be like dabo. Now the nijabiano, a pojiha, a she yago dobiane. The ji ain she yado, a yin nigga lobe, hippianabo. Dido, the ji to a labi, bidding the yaji, laba o. Joe the mealy name a gownago, chibido, hobbies and my own loo, biore. Erinya ma, a po ojiga, lape is ama, need eh. The gown chain lao yado, lima thy bene, the yadri lo dango, jala yarabo. Dido, council nilego to you be, come as so like day. Chanega,
တပင်တွေပြောတဲ့မာကဒစကားကိုကြားရတာပေါ့တောင်ထင်းရှူပင်ကနတ်ထင်းပင်ငုတ်ကိုလှမ်းမိတယ်ဖြိုးကိုနတ်ထင်းဒီနေ့နေရထိုင်ရတာတက်တာရဲ့လားဗျနွေဥပေါင်းမှာကောင်းတာတခုခုဖြစ်လိမ့်မယ်လို့ကြုတ်ထင်နေတယ်ဗျာစူးစားပြီးတော့အားခဲနေပန်းပါအောင်နဲ့နောက်တော့ဝတ်သက်ချပင်ကြီးကလည်းနတ်ထင်းပင်ကိုစကားပြောပြန်နေအဲ့ဒီလိုနဲ့အနီးအနားမှာရှိတဲ့တပင်တွေကအားပေးကြတယ်တဲ့တပင်တွေပြောသမျှကိုမာကရစကားကိုခေါင်းစိုးအနီးဆွထားတဲ့အဖိုးကြီးလည်းအကုန်ကြားပြီးတော့နားလဲတာပေါ့မနဲ့မိုးလင်းတော့အဘိုးအိုကြီးကတကြီးအိမ်သူအိမ်သားတွေကိုလက်ဖဲ့ရည်ဆောင်နာကနတ်ထင်းပင်ငုတ်ကိုတူးပြီးတခြားနေရာလို့တကူမှသွားဆိုင်ပါအဲ့ဒီလိုဆိုင်လိုက်ရင်တကြီးသမီးလေးနေကောင်းတော့မှာပဲလို့ပြောလိုက်တယ်ပြောတဲ့အတိုင်းလုပ်လိုက်တော့တကြီးသမီးလေးဟာချက်ချင်းထထိုင်တာပဲတဲ့နေလဲကောင်းသွားတာပေါ့ဒီတော့တကြီးမင်းလည်းအဘိုးအိုကြီးကိုစုရီလက်တွေအများကြီးချလိုက်တယ်အဲ့ဒီကြားတိုင်းတိခေါင်းစုံနီလေးရဲ့ကျေးဇူးကြောင့်အဘိုးအိုကြီးလည်းအသက်သက်ဆုံးချမ်းချမ်းသာသာနဲ့နေထိုင်သွားရပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်